the national situation. အခုချိန်ကစပြီးပြည်တွင်းသတင်းများကိုခဏခဏတွေကအစီအစဉ်တင်ပြမှာဖြစ်ပါတယ်။သတင်းတောင်းဆိုပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်နိုင်ငံတော်သမ္မတဦးသိန်းစိန်ကအမေရိကန်ဆက်လက်တော်မဲ့မစ္စတာဂျိုးစကင်အစီအစဉ်ဦးဆောင်သောကိုယ်စားလှယ်တွေအားလက်ခံပြုဆောင်တယ်။တဲ့တော်မှာပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်နိုင်ငံတော်သမ္မတဦးသိန်းစိန်ကအမေရိကန်ဆက်လက်တော်မဲ့မစ္စတာဂျိုးစကင်အစီအစဉ်ဦးဆောင်သောကိုယ်စားလှယ်ဖွဲ့စည်းဒီနေ့နေ့ပြည်နယ်မှာဒီစီရောရှိနိုင်ငံတော်သမ္မတအိမ်တော်တန်တမန်ဆောင်အိမ်ဆောင်မှာလက်ခံပြုဆောင်ပါတယ်။အဲ့ဒီဒီဆောင်ရမှာနိုင်ငံတော်သမ္မတဦးသိန်းစိန်ရဲ့ဒီစက်မှုဝန်ကြီးဌာနပြည်ထောင်စုဝန်ကြီးအစီအစဉ်သမ္မတရုံးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးအသေးရောအလုပ်သမားဝန်ကြီးဌာနနဲ့ဒီနေ့ဝန်ထမ်းပြည်ထောင်စုပြည်내များဆက်သွယ်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးအောင်ကြည်ဥဆောင်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးမြင့်ထွန်းအောင်ဒီနေ့ပြည်ထရေးနဲ့ပြည်သူ့အင်အားဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးခင်နိုင်ငံတိုင်းဝန်ကြီးဌာနဒီနေ့ဝန်ကြီးမောင်မျိုးနဲ့ဆန္ဒဆိုင်ရာပြည်ထောင်စုရောက်တာပြီးအဲ့ဒီတော့အမေရိကန်ဆက်လက်တော်မဲ့မစ္စတာဂျိုးစကင်အစီအစဉ်ဆောင်ရဲ့ဆက်လက်တော်မဲ့များဖြစ်တာတော့မစ္စတာဂျိုးဆက်အစ်တိုရီလီပါမန်မစ္စတာဆယ်တင်ဆောင်ပါမစ္စတာလီအန်အန်ဒီမြန်မာနိုင်ငံဆိုင်ရာအမေရိကန်တန်ရုံးဆက်လက်ရာကြောင်းတဲ့